မင်္ဂလာပါအားလုံးမင်္ဂလာပါမင်္ဂလာပါမင်္ဂလာပါအားလုံးမင်္ဂလာပါဒီနေ့အားလုံးကောင်းဆောင်ရမင်္ဂလာပေါင်းနဲ့ပြည့်စုံပါစေအားလုံး The Power of Leader The Power of Leader ကောင်းဆောင်ရဆွမ်းအများနဲ့ပတ်သက်ပြီးတော့ဒီနေ့အားလုံးကိုအားပေးဟောပြောလိုပါတယ်အဲ့တော့မိသားစုမှာဥဆောင်နေတဲ့သူများအဖွဲ့အစည်းတွေမှာဥဆောင်နေတဲ့သူများနော်တိုင်းနိုင်ငံပတ်ဝန်းကျင်မှာဒါဥဆောင်ပြီးရလွတ်ပေးနေတဲ့အားလုံးအဲ့တော့ကောင်းဆောင်ရဲ့ဆွမ်းအားတွေကဘာတွေရှိမလဲကိုယ့်ရဲ့မိသားစုကိုယ့်အဖွဲ့အစည်းကိုကိုယ်တိုင်ကောင်းဆောင်ကောင်းချင်အောင်နော်အဲဆိုတော့ဘာတွေအဆွမ်းအကြီးမလဲဒါနဲ့ပတ်သက်ပြီးတော့ဥစွာလေးအားလုံးကိုအားပေးလုပ်ပါတယ်အဲ့တော့ဒီနေ့အားလုံးဒီလိုင်းလေးကိုဆိုတော့အားလုံးအတူတူကြည့်လို့ရအောင်အဲဥစွာညဝေပေးဖို့ဆရာနေအားလုံးကိုဒေးစားစွာနော်တိုက်တွန်းပါလေအဲအားလုံးဆိုတော့ကောင်းဆောင်ညနော်ကောင်းဆောင်တယောက်ကတောင်းရတော့ကောင်းဆောင်လေးကိုမွေးထုတ်အောင်လဲလို့ဆိုပါတယ်အဲ့တော့ကောင်းဆောင်ညတခြားသောအဲနားကကောင်းဆောင်ညကြည့်ရှုနိုင်အောင်ဥစွာလေးဆိုတော့ညဝေပေးပါအားလုံးကျေးဇူးများကြီးတယ်ပါနော်တက်ပြီပါโอเคတော့ the power of leader ။ ແກ້ກ້ອງສອງແລະສວນອາມຍາວ່າໄດ້ຊິມເລຍຍິນຊົງ ເອີ້ລະກ້ອງສອງແລະສວນອາມຍາຢາບໍ່ເດີ້ສວຍອຸສວາກົ້ງອະເລຊາອາຈາຕົງກ້ອງສອງຕຽວຍແກ້ກ້ອງສອງປົກກູຈີຕະອູ້ຍແມ່ນຫນ້າອຸສວາມຽນຈີບາ ອະອ້າເບ the power ອ້າຍານີ້ສາອັດແທ້ສໍລະກູວ່າເນາະເອີ້ກ້ອງສອງຕຽວແກ້ກົ້ງອະເລຊາຢາຊົງກ້ອງສອງແລະແມ່ນຫນ້າသူရဲ့စိတ်ဒီတက်ကိုအရင်ဆုံးကူอ่ะ the power လို့လေးတာအဲ့ဒါကိုဆရုပ်ကဘာကျော်ခေါင်းဆောင်မှုကိုလူကြီးကျွန်စီမဝဲရအဲ့လိုအားကြတွေ့ပြီးတော့လောက်တာ85ရာခိုင်နှုန်းခေါင်းဆောင်ဆွမ်းအောင်ရစေအဲ့တော့ဆရုပ်ရဲ့သဘောကကို့နော်ကို့ထက်မြင်မှာဆိုခေါင်းဆောင်မဲ့တဲ့ခေါင်းဆောင်ကြီးတွေရဲ့မျက်နှာသူတို့ရဲ့ရည်မှန်းချက်နော်အဲ့သူတို့ရဲ့ဆရုပ်အားဖြင့်အကျိုးပန်းအထုတ်ခဲ့တဲ့ဆွမ်းရည်တွေကိုပြန်ပြီးတော့အားကြအတွေ့ကိုဆောင်ရွက်နိုင်ရင်ကောင်းဆောင်ရဲ့ဆွမ်းအား85ရာခိုင်နှုန်းရာဒါအရေးကြီးပါလေ။ဒါဒီနေ့အားလုံးအားပေးချင်တာကောင်းဆောင်ကောင်းတယောက်ဆရုပ်ဖြစ်ဖို့အတွက်လို့ပြောရင်ဒီအားကိုအရင်ဆုံးယူပါ။ဒီအားကိုယဉ်ယူပါ။ဒါကြောင့် the power of leader မှာနံပါတ်1အဲ့ဒီအားကနေစ။ဒါကြောင့်အားလုံးမှာအဲ့ဒီအားရှိတယ်။ကိုလေးစားဆုံးအားကြဆုံးမျက်နှာ။ကောင်းဆောင်တယောက်ရဲ့မျက်နှာကိုကြည့်ပြီးတော့မှ okay အဲ့ဒီကဲ့သို့ဆရုပ်အားဖြင့်ကြိုးစားအထောက်အတူယူပါ။ role model power လို့လည်းခေါ်ပါ။နောက်ကြောင့်ဒါလေးနဲ့အားလုံးကိုအားပေးတယ်။ the power of leader ကောင်းဆောင်ရဲ့ဆွမ်း okay ဒီလိုမျိုးအားရအားရှိအောင်ကိုနေတိုင်းစူးစမ်းနေမှရအဲ့လိုစူးစမ်းတဲ့အခါမှာโอเคဒီနေ့ဆရုပ်အတိတ်ကငါချက်ဆရာပြောပြမှာဖြစ်ပါတယ်အဲ the power တော့ leader နဲ့ပတ်သက်ပြီးတော့အချက်ငါချက်ပြောပြမှာနံပါတ်1ကတော့နောက်တစ်ချက် the power မှာ power နှစ်ခုရှိပါတယ် the good power နဲ့ the bad power အရာမှာအာမန်နဲ့မြကောင်းတဲ့အားရှိတယ်မကောင်းတဲ့အားရှိတယ်မလောကကြီးမှာကကောင်းတာတဝက်မကောင်းတာတဝက်ရှိတယ်အမောင်တဝက်အလင်းတဝက်နော်ဆင်းရဲတဝက်ရှမ်းသာတဝက်လောကကြီးอ่ะเนาะဆိုတော့ကောင်းခြင်းမကောင်းခြင်းညာတဝက်တဝက်ရှိမှာပဲအဲ့အေးတဝက်အပူတဝက်ရာသီဥထုမှာလဲအဲ့တော့ဟုတ်ပြီပါဝါမှာလဲဒီလိုပဲ good power ရှိတယ် bad power ရှိတယ်ကိုယ့်ရဲ့ power ကိုဒီ power ကိုလဲဆိုတော့အဖြစ်လေ့လာပြီးတော့ကိုယ်မှာကောင်းတဲ့ power ရှိနေလား bad power ဖြစ်နေသလားဒါအောင်လဲဆိုတော့အဖြစ်စဉ်းစားမှာဖြစ်ပါအဲ့ good power တော့မြင်တဲ့အတိုင်းပဲကိုယ့်ကိုကောင်းအောင်လုပ်ပေးစေတဲ့အားတွေဥမာကိုယ့်ရဲ့စိတ်မှာလဲ good power bad power နှစ်ခုကကိုယ့်အားပြိုင်တရားမောသဘောနဲ့ကြည့်မယ်ဆိုရင်အကုသို့ကုသို့အပြိုင်တယ်လို့ကိုယ့်ရဲ့ power မှာလည်းပဲ good power bad power အပြိုင်တယ်။တခါတရံကျတော့ဒီနေ့ကောင်းအောင်လုပ်မယ်လို့တဏိဌာန်ရှလို့ထား။မနမိုးလင်းလာတော့စိတ်ပြည့်စရာတွေ့လဲတွေ့ရောစိတ်တဲ့ကြပြီးမလုပ်ဘူး။အဲ့ဒါဆိုရင် bad power အာကြီးသွားတယ်။ကိုယ့်ရဲ့ bad power ဘက်ကအာကြီးသွားရင်လုပ်မယ်လို့တဏိဌာန်ရှထားတဲ့အလုပ်တွေမပြီးပြစ်လိုက်ပါ။မလုပ်ဖြစ်လိုက်ပါအခုလည်းပဲကြံခဲ့တဲ့4-5ဆင်တက်ကအလုပ်တွေလုပ်မယ်စီဝိုင်းကောင်းဆောင်နေတော့လူငယ်တွေဘာတွေလုပ်မယ်ဘာတွေလုပ်မယ်ဆိုပြီးတော့ဒီလိုဖြစ်အဲ့လိုဖြစ်တဲ့အခါမှာနိုင်ငံရေးတွေကြောင့်စီဝိုင်းတွေကြောင့်ကျန်းမာရေးအခက်အခဲတွေကြောင့် bad power ဖြစ်သွားပြီဆိုတော့ဒီ power ပြန်တည်ဆောက်မှရကိုယ့်ရဲ့အဆိုး power တွေဖြစ်သွားရင်စိတ်တဲ့ကြသွားတာဘဝတွေလဲပြိုသွားတာလုံးမဲ့ဆရုပ်ခွန်အားတွေမရှိတော့ဘူးဆိုရင်ကို bad power ဖြစ်နေတယ်အဲ့ဒီ bad power good power ဖြစ်အောင်ပြန်တည်ဆောက်အဲ good power ဆိုတော့အဖြစ်ဒီနေ့ဘယ်လိုတည်ဆောက်အောင်လဲဆက်နော် good power good power ဆိုတော့ကောင်းတဲ့အလုပ်ပို့လို့ရဘဝမှာအဆိုးတစ်ခုကြုံလာတိုင်းကောင်းတာပို့လို့အဖြစ်အဲ့ထက်ပို့မရှိစိတ်နဲ့ကြရင်စိတ်ကတိုးတက်အောင်လို့အဲ့ထက်ဖြစ်မရှိဆင်းရဲရှမ်းလာအောင်လို့အဲ့ထက်ဖြစ်မရှိနော်လူမုန်းများလူရှင်များအောင်ခင်မင်းနဲ့မိတ်ဆွေများအောင်ပြန်တော့အဲ့ထက်ဖြစ်မရှိကောင်းတဲ့ power နဲ့ပဲလောကကြီးကိုတည်ဆောက်လောကကြီးကမကောင်းလို့မကောင်းလို့စိတ်ကလည်းမကောင်းအလုပ်ကလည်းမကောင်းတော့ရင်မကောင်းယုံမဲ့ရှိမှာပေါ့ဒါကြောင့် bad power ကြောင့်တိုင်းမှာ good power ကိုပြန်တည်ဆောက် good power တွေပို့ပြီးတော့နှောင်းမှုပါဒ
ရောင်ဆဲတော့ယုံကြည်ရတော့လောကကြီးကိုအားလုံးကအဆိုးရှင်အကောင်းရှိမှာပဲ။ဒါနဲ့ရမှာကြီးပဲ။နော်ဆိုလို့ချင်တာဘဝကြီးကဘယ်တော့မှဒီတိုင်းသွားမှာမဟုတ်။အရာရာကြီးလို့သဘောထားစေရှင်အားလုံးဘဝလေ။တချို့လူတွေဆင်းရဲပါလေငငယ်တော့အခုချိန်မှာရှမ်းလာတဲ့တစ်ပြေးအများကြီးဖြစ်နေ။နော်။အဲတချို့လည်းငငယ်တော့မှားခဲ့တယ်အခုချိန်မှာမှန်ကန်စွာအောင်မြင်တဲ့သူတွေလည်းအများကြီး။အဲဆိုတဲ့သဘောဘတ်ပါဝါဘလောက်ပဲကြုံကြုံဆိုလိုချင်တာ good power နဲ့အကောင်းဆုံးပြန်တည်ဆောက်ခွင့်ရှိတယ်။ဒါအားလုံးရဲ့လက်ထက်မှာရှိတယ်အဲ့ဒီ power ဒီအားလုံးက good power ကို good power ပြန်တည်ဆောက်ပါအဲဒါလေးနဲ့ဆရာအနေနဲ့ဥစွာ good power နဲ့အားလုံးဆိုလို့တည်ဆောက်ဖို့အားပေးအဲ့လို power တည်ဆောက်တဲ့အခါမှာအရေးကြီးတာကိုယ့်ရဲ့စိတ်နဲ့ရုပ်တည်ဆောက် Okay စကားလုံးနဲ့တစ်လုံးဆရာဆင်းအစုံမင်းနဲ့ခုပြောချင်ပါတယ်စိတ်မြင်မားတဲ့သူကရုပ်မြင်မားဆိုတာကြိုးစားနိုင်မှတ်ထားမယ်နော်ဒါ good power ပဲစိတ်မြင်မားတဲ့ပုံကိုယ်တွေကယုတ်မြန်မာဆိုတာကြိုးစားနေတယ်ဆိုတဲ့သဘောကစိတ်တက်မြန်မာလာဖြစ်တဲ့အတွက်ယုတ်ပိုင်းဆံရည်မြန်မာတိုးတက်အောင်မြင်ဆိုတာကြိုးပမ်းနိုင်ဒါစိတ်မြန်မာတဲ့ပုံကိုယ်တွေသည်ယုတ်ပိုင်းဆံရည်တိုးတက်အောင်မြင်ဖန်တီးကြိုးစားဥဆောင်နိုင်ဒါစိတ်မြန်မာဒါပေမဲ့စိတ်နှိမ်ပါတဲ့သူတွေသည်ယုတ်နှိမ်ပါဆိုတာเนาะအကြချုံမှုတွေများစွာနဲ့ပဲချုပ်တွေ့ရဒါနှိယာမှာစိတ်တက်နှိမ်ပါတယ်စိတ်တက်ခဏခဏကြားတယ်မကောင်းစိတ်ခဏခဏဖြစ်တယ်အဲ့တော့ဘာဖြစ်လဲယုတ်တွေနှိမ်ပါလားမအောင်မြင်မှုတွေဖြစ်လာတယ်ကြာရှုံးမှုတွေဖြစ်လာတယ်အဆင်မပြေမှုတွေဖြစ်တယ်အဲ့ဒါစိတ်နှိမ်ပါလို့အပါဝါမှာစိတ်နဲ့ရုပ်ကိုနှစ်ခုပါဝါပြန်လေးဆောင်ရုပ်ပါဝါစိတ်ပါ The power of mind နဲ့ The power of physical အဲ့ဒီပါဝါနှစ်ခုကိုလည်းအလိုင်းဖြစ်ဖို့လို့အဲ့တော့ကိုယ့်ကိုကြည့်ပါကိုယ့်ဘဝအဆင်ပြေအောင်မြင်တိုးတက်လာပြီလားဒါဆိုရင်စိတ်တက်မြင်ပါတယ်စိတ်ကောင်းရှိတယ်စိတ်တက်မြင်ပါတယ်အဲ့ဒါဆိုရင်ရုပ်ကလည်းနောက်ကမြင်ပါဆိုတာတိုးတက်အောင်မြင်လာဒါပေမဲ့ဆက်လို့အားဖြင့်ရုပ်တွေနှိမ်လာပြီနေကြလားဆိုလို့ချင်းဒါစိတ်အားဖြင့်နေတာစိတ်နဲ့ရုပ်နဲ့စိတ်နဲ့ရုပ်ရင်အဲ့တော့ဒီပါဝါနှစ်ခုကိုလိုင်းရင်တိဆောင်။ညောင်ရေးကြည့်တာလောကမှာနှိမ့်ရှုပ်လိုက်ရင်တော့စိတ်နဲ့ရုပ်ကိုပါဝါဖြစ်အောင်တိဆောင်။အဲ့ဒီမှာဘာနဲ့တိဆောင်မှာ good power နဲ့တိဆောင်မှာရ။ဘာပါဝါဖြစ်ကောင်းဖြစ်လာနိုင်လဲအစင်မပြေမှုတွေကြောင့်ကောင်းကြောင့်လာနိုင်တယ်တော့ good power နဲ့ပြန်တိဆောင်ပါ။ဒါလေးနဲ့အားပေးတယ်။ Okay အဲ့တော့ဒါကတော့ဆရုပါဝါတို့ရဲ့နေရာမှာအဲ့တော့ဆရု leader တယောက်အနေနဲ့လောကရဲ့ဒီပါဝါတွေကိုကောင်းကောင်းနားလည်ဖို့လိုအပ်ပါတယ်။အဲ့လိုဆရုအချင်းကြိုးစားကြတဲ့အခါမှာခေါင်းဆောင်လေးနဲ့ပတ်သက်ပြီးတော့ဆရုသူ့တည်တနာပြုကြည့်တယ်။နိုင်ငံရေးခေါင်းဆောင်ကြီးတွေ၊စီးပွားရေးခေါင်းဆောင်ကြီးတွေ၊ဘာသာရေးခေါင်းဆောင်ကြီးတွေလေးစားအားကြတဲ့ပုဂ္ဂိုလ်ခေါင်းဆောင်ကြီးတွေကိုလစ်လာတယ်။စကလုံးနှလုံးမဲ့တွေ့ရ။အသိပညာမြင်ပါလေ။နော်။အလုတ်ကံရကြိုးစား။ဆိုတဲ့တော့မြင်မားသောအသိပညာတို့မှရှိတယ်။နော်။အလုတ်တွေများစွာကြိုးပမ်းအထောက်ခဲ့ကြတယ်။ဒါကောင်းဆောင်လို့ရဲ့ပါဝါလို့ဆရာအနေနဲ့တော့အားလုံး usage ရှင်အတိနဲ့အလုတ်ဇာလုံးနှလုံးပဲဆရုပ်ကျနော်အတိဆိုရင်ပညာပေါ့အလုတ်ဆိုရင်အကျင့်ပေါ့နော်ဒါတရားတော်မှာလည်းရှိပါတယ်တိလနဲ့ပညာအကြီးမြတ်ဆုံးကောင်းဆောင်လို့ရဲ့နော်ဆရုပ်ဂုံပဲအဲ့လိုပဲဆရုပ်ဒီဘက်မှာစီဝိုင်းကောင်းဆောင်များနော်ဆရုပ်နိုင်ငံကောင်းဆောင်တွေရောဆရုပ်ယနေ့ကမ္ဘာကောင်းဆောင်တွေမှာလေ့လာခြင်းအတိပညာဖြင့်ကောင်းဆောင်မှုနေရာတွေကိုဆရုပ်အနေမှာတစ်ဆင့်ရှင်းပြန်ကြပါအလုံးများစွာကြိုးပမ်း၍ခေါင်းဆောင်မှုနေရာတွေကိုယူထားကြပါ။ဒါကြောင့်ယေကြည်တာခေါင်းဆောင်မှာဒီနေ့ the power တော့ leader လို့ပြောရင်ခေါင်းဆောင်ရဲ့အားလို့ပြောရင်အသိနော်မြင်မာတဲ့အသိဖြစ်အောင်အသိပညာမျိုးစုံနဲ့မြင်မာသောဆွဲစုံရဲ့အသိပညာများစွာရှိတဲ့ပုဂ္ဂိုလ်ဖြစ်မှခေါင်းဆောင်ကောင်းစွမ်းဖြစ်နိုင်။ဘာဖြစ်ဘာလုပ်ဘယ်နယ်ဘယ်မှာဘာဖြစ်တယ်ဘာလုပ်ရင်ရဘယ်ရှင်နေဖြစ်တယ်ဘလို့ဖြစ်ရှင်းရမယ်အသိပညာမြင်မာမှာဒီရေးရာကိစ္စကိုဖြည့်ရှင်းနိုင်မယ်ဒါဆိုရင် the power of leader ရောက်နံပါတ်1ကအသိဒါပညာပဲ okay အဲ့ဒီအသိတော့ရတယ်အလုံးမလုံးရင်တော့မရအလုံးမလုံးရင်တော့မရချိန်တလောက်အသိတွေရှိချမ်းသာတဲ့တန်းကျွတ်တထေးနိလန်းနေရှိစေကောင်းလို့အလုံးမလုံးတဲ့ခေါင်းဆောင်ဘာမှမဖြစ်ဘူးနောက်အလုံးကြီးမားစွာလုပ်တဲ့ခေါင်းဆောင်ဖြစ်မှာရတယ်အဲ့ခေါင်းဆောင်တွေကိုကြည့်လိုက်ရင်ကုမ္ပဏီဘယ်နှစ်ခုပိုင်းလဲဒါစီဝိုင်းခေါင်းဆောင်တွေကိုကြည့်ကုမ္ပဏီဘောင်များစွာပိုင်းကမ္ဘာတစ်ကမ္ဘာလုံးမှာအလုပ်တွေအများကြီးရှိဒါကြောင့်တို့တို့အောင်မြင်ကြတယ်ခေါင်းဆောင်ကြီးတွေစီဝိုင်းခေါင်းဆောင်ဖြစ်တယ်။ဘာကြောင့်အလုပ်တွေအများကြီးလုပ်နိုင်လဲ။ဟုတ်ပြီနော်ဆက်လို့ချင်တာ။လုံငွေခေါင်းဆောင်တွေကြီးမလား။နိုင်ငံရေးခေါင်းဆောင်ကြီးတွေကြီးမလား။ဘာသာရေးခေါင်းဆောင်ကြီးတွေကြီးမလား။အလုပ်တွေအများကြီးလုပ်နိုင်။နော်ကြီးမားစွာအထုပ်ချိုးဖန့်ခဲ့ကြတာ။ဒါကြောင့်ဒီအားလုံးပြောချင်တာ။ The power တော့ leader လို့ပြောရင်အရေးကြီးတာတော့ကိုယ့်ရဲ့အသိနော်အကြီးမြတ်ဆုံးဖြစ်ရအောင်။အလုပ်အကြီးမားဆုံးလုပ်ရအောင်။ဒါခေါင်းဆောင်ရဲ့စွမ်းအားပဲ။နော်ဒါကြောင့် The power တော့ leader လို့ပြောရင်အသိမြင်မားမယ်။အလုပ်ကြီးမားအဲ့ဒါဒီပါဝါနှစ်ခုလို့ဆရုအဖြစ်အားပေးချင်ပါတယ်။တရားလို့သွားတဲ့အခါမှာဒီနေ့နော်လူတော်လူကောင်းခေါင်းဆောင်ခေါင်းများဖြစ်ဖို့နဲ့ပတ်သက်ပြီးတော့ဆရာအနေနဲ့လက်တွေ့ကျင့်စေတဲ့၅ချက်ပြောချင်ပါတယ်။ဒါဆရာနောက်ဆုံးထုတ်ထားတဲ့
เนาะดูดูดูกองกองสองกองสองโอกาสนี่กูก้าวไปดูพี่ออกมาเพียบอ่ะเนาะดูดูดูกองกองสองกองสองเนาะดูดูดูกองกองสองกองสองเนาะแต่อารมณ์เนี่ยที่ชอบพับผู้เล่นดูดูดูกองกองสองกองสองมาดีกองสองกองนี่ไหนเงี้ยกองสองนี่ซีวายกองสองนี่ป่าไหนกองสองนี่เสียมีอะไรตุ๊ดเด็ดนะพี่พี่มาไอ้สาวกูยี่ท่าดูดูดูกองกองสองกองสองพอบีดีดูดูดูกองกองสองกองสองมาไอ้ยี่จีเด็ดจริงเสียงอะไรเนี่ยการที่เนี่ยป่าวเชี่ยตรงชาไหนเงี้ยกองสองจีเด็ดดีจริงเสียงเนี่ยเป็นอามีอันลูกดีลูกเข็ดป่าไหนกองสองจีเด็ดซีวายกองสองจีเด็ดเราป่าวงามอยู่เสียพิจิตรมาเนาะเราดีไหนเงี้ยกองสองเนี่ยซีวายกองสองเนี่ยป่าไหนกองสองเนี่ยดีกองสองก็เอาอีเดียเสียงเนี่ยเล่าได้ป่าวจริงเสียงอะไรเนี่ยจงเราจริงเสียงอะไรนั่นก็ดีจริงเสียงไอ้จีเนี่ยตัวกองสองดีกันตอนนี้ฉันจีมาไม่ผมจะเอาเสียงลุ้นอะไรอย่างจูบันเนี่ยเข้ามาแต่เนี่ยเอตุเอ็นลุ้นอะไรอย่างจูบันตัวเอตันนี่แทนแต่เนี่ยจูบันจีมาเนี่ยตันนี่แทนเลยเนาะป่าไหนกองสองจีบูดะเนาะกรณ์ว่ามีสวาพยาเช่นบูดะดีพยาเอกมุชาพยาจีตันนี่แทนจีมาตันนี่แทนจีมาไอ้ส่วนที่บอกว่าที่กองสองจีดีกูลีลาจีกองสองจีดีก็ตันนี่แทนจีมาเลยจริงสิใช่ไอ้ละส่วนอะไรสรุปตันนี่แทนส่วนกองสองเนี่ยส่วนลูกเป็นตันนี่แทนจีมาส่วนใช่ไหมแต่ยังไม่ได้ติดกันจริงสิงก็ตันนี่แทนจีมาตันนี่แทนจีมาโอเคหมายเลขหนึ่งจริงสิงอะไรจีกูดพาวเวอร์จีมากองน่ะลูกมันมีอากงลูกกู้ส่วนมันมีอากงลูกเนาะกระบะกองสองนี่เลยเป็นไอ้ยักษ์กองดูดีด้วยกระบะอยู่เปียงเนี่ยกองสองนี่อยู่จีเนาะปีกีดูกองสองลูกเนาะเชียงมาลูกเออกระเพาะข้องซองนี่ตัวๆเมียๆมาซิไว้ข้องซองเนี่ยข้องซองนี่ดิลูดาจุบอยู่ไปลุบๆดิลูดิด้วยก้าวหน้ามันเนี่ยอกงลุบๆเนาะลูดิด้วยก้าวหน้ามันเนี่ยอกงลุบว่ะเออเนาะอลีบาบาဆိုတော့ free web site ကြီးก้าวเนี่ยก้าวเนี่ยပြောသူအောင်မြင်ဆိုတော့တော့ก้าวหน้ามันเนี่ยကုစုမှန်တယ်များလုတ်ရှင်းတည်ကျင့်စဉ်ข้องซองတို့ရဲ့စွမ်းလူကိုဇင်အားအဖြေထုတ်ကြည့်တယ်လူတယောက်ရှိလို့အောင်မြင်သလားအလုတ်လုတ်လို့အောင်မြင်သလားဆိုရင်လူရှိလို့အောင်မြင်တာဟုတ်အလုံးလုံးမအောင်ရအဲ့တော့ကောင်းတဲ့အလုတ်ကလူကိုဆွမ်းဖြစ်သွားစေကောင်းတဲ့ကုစုကလူကိုနှက်ပြီးပို့ပေးတာကုစုကပို့တာလူကပို့တာပေါ့အဲ့လိုပဲဆိုတော့အပြည့်နံပါတ်1ကျင့်စဉ်ရတော့ကောင်းတဲ့အချင်းကုစုအလုတ်ကလူကိုဆွမ်းဖြစ်စေတာပဲဒါကြောင့်ကောင်းတာလုပ်မယ်နံပါတ်1အဲ့တော့ကြိုက်တော့ခက်ခဲတဲ့ဂျုံမှာအားလုံးကိုဆရာအပေးချင်တာကောင်းတာတွေပဲလုပ်ကောင်းတာတွေပဲလုပ်ပါလို့တိုင်တုံအားပေးချင်ပါနော်ဒါနံပါတ်1โอเคနံပါတ်3နံပါတ်3အကောင်ဆောင်တွေကဘာပါဝါနောက်ရှိလဲလို့ပြောရင်မြစ်တာဆွမ်းကြည့်တယ်။ယနေ့ဘာသာရေးကောင်ဆောင်ကြီးတွေမြန်မာနိုင်ငံမှာလည်းဆရာဆရာတို့ကြီးရှိပါတယ်။ဆရာဆရာတို့ကြီးတွေဆရာတို့ကြီးတွေအများကြီးမြစ်တာပို့ကြတယ်လို့ဆိုရင်လူတိုင်းလူတိုင်းကိုဘိယုနာနဲ့ဆောက်ရှောက်ကြ။အဲ့တော့ဆုံးတဲ့တော့မြစ်တာဒီအကြီးဆုံးအားမြတ်စွာဘုရားကျင့်စေမှာတော့မာဂိယုနာမဟာပညာလို့ဆရာတော်ကြီးတကယ်ဩစာကြီးမားသောဆရာတော်ကြီးတပါးကိုဆရာမိခဲ့ဘူးပါမဟာပညာမဟာနော်ဂိယုဏဆိုရတဲ့ဘောကမေတ္တာတရားကြီးမားခြင်းဒီကောင်းကောင်းရယ်ဆွမ်းကျင့်စဉ်မှာလူတိုင်းကိုမေတ္တာထားလို့ကိုယ်ကဒုက္ခပေးတဲ့သူတော့မေတ္တာနဲ့ကြည့်ရအောင်ဂျေစုတင်တော့ဆရာကကိုယ်ကဒုက္ခပေးတဲ့သူတိုင်းကိုဂျေစုတင်တယ်အဲ့ဒီဒုက္ခတွေပေးတဲ့အခါမှာအိုးကိုယ့်အတွက်အားနဲ့ချက်တွေအများကြီးတွေ့ဂျေစုသိတဲ့အခက်ခဲတွေကြောင့်ပို့ပြီးတော့တိချက်မြင်မားဆိုတာအများနဲ့ကြိုးစားဖြစ်တယ်သိဂျေစုတင်ရရန်လူတော်မှဂျေစုတင်ကိုယ်ကောင်းအောင်လုပ်တယ်ဆိုရင်အဲရန်လူကောင်းအောင်เอ้มิสวยโหแล้วกูซ้วงออกลงเองเนาะเอ้อล่ะดิเอ้กูทุกข์ไปได้ตัวเว้ยมิสวยไดเนี่ยก้าวหน่าတော့မဟုတ်ยันดูไดเนี่ยไม่ก้าวหล่อတော့ไม่ทินอ่ะยันดูอ่ะกูก้าวออกลงได้ยันดูสรุปရှိရင်เอ้อล่ะเจซูติญอ่ะแม้กูก้าวออกผิดตัวเสียแล้วเอ้อเมตตาเดียวไอ้หลูชุเนี่ยมิสวยยันดูไดเนี่ยไม่จีเนี่ยก้าวออกผิดเสียแก่ล่ะซ้วงออกผิดเสียแก่ล่ะดาวูจีอ่ะดาวูจีอ่ะแล้วอย่างเมตตาอาภิญดูไดโหจีหิงกูด้วยอาเปลี่ยนผิดกูด้วยอาภิญยันดูผิดเสียกาหมูကိုကအားပြန်ဖြစ်စေပါဒါဒီပါဝါတပါဝါတော့လေးတာเนาะတပါဝါတော့လေးတာနံပါတ်3ဒါတပါဝါတော့လေးโอเคနံပါတ်4အဲ့တော့ခေါင်းဆောင်နေမှာဘာပါဝါတွေ့ရဲဆိုရင်ကြီးမားတဲ့အလုပ်ကြီးတွေကိုလုပ်ဖို့အတွက်စီမံကိန်းတွေလုပ်လုပ်တယ်ခေါင်းဆောင်ကြီးရဲ့ဒါခေါင်းဆောင်ရဲ့အားပဲခေါင်းဆောင်တွေကိုကြည့်လိုက်ရင်သေးသေးဖောက်ဖောက်လုပ်ဖို့ဘယ်တော့မှမစင်လာဘူးတပါဝါတော့လေးတာမှလေးလာကြည့်ခေါင်းဆောင်တွေကစီမံကိန်းတွေစီမံချက်ကြီးတွေတကယ်နိုင်ငံလိုက်ကဘာလိုက်နော်ဘုရားတို့ဆိုရင်ဆက်ကြောလာအနန္တအဲ့တော့ကြီးမားတဲ့စီမံကိန်းနေတယ်လို့လို့နော်တဘောမှာပြင်ဆယ်ဘောဆယ်ဘောမှာပြင်ဟိုးဆယ်ကဘာအထိအဲ့ဒီလောက်ထိကြီးမားတဲ့အလုပ်ကြီးတွေလုပ်စီမံကိန်းကြီးတွေနေလို့လို့အပါဝါပဲ
ဲ့ဒါ power ပဲ the power နော်တကယ်ကိုဆရာအဖြစ်အလေးစားတွေ့ဖို့ကောင်းပါကောင်းကောင်းလေးရဲ့ power ကြီးအကြီးတွေလုတ်ခဲ့စီမံရေးတွေအကြီးတွေအလုပ်ကြီးတွေအကြီးတွေလုတ်နော်တနေ့နှစ်နေ့တော့မပြူ10နှစ်စာတချို့လုတ်တယ်တချို့10ဘဝစာလုတ်တယ်နော်တကယ်ပါရမီမြင်မာတဲ့ပုဂ္ဂိုလ်တကယ်ကိုကဘာနဲ့ရှိပြီးအလုပ်လုပ်တယ်ဆိုတော့နော်အဲ့တော့ဒီလိုမျိုးဆရာအဖြစ်အကြီးမြတ်သောအဲစီမံရေးစီမံချက်ယူမှန်းချက်ကြီးတွေလည်းရှိဖို့လိုတယ်အဲ့ဒါအရေးကြီးတယ်နော်ဆရာသိတဲ့ဘောချာတာဒါတွေကိုပါဝါတွေခေါင်းဆောင်တွေရဲ့ပါဝါတွေကိုလေ့လာခြင်းဒီပါဝါကြီးတွေကစက်သိန်းချတော့အောင်တကယ်ကိုအားလုံးအတွက်အားဖြစ်စေတော့အောင်ပါဝါတွေဖြစ်ပါလိမ့်မယ်ညောင်ဒါလေးဆရာအဖြစ်နံပါတ်၄မှာဒီပါဝါတွေလည်းရအောင်ယူကိုလည်းလုပ်ပါလူတိုင်းလည်းလူသားပဲအဲ့တော့လူတိုင်းနော်ကျိုးစားခွင့်လူတိုင်းမှာရှိတယ်မလုပ်ရသေးဘဲနဲ့မဖြစ်ဘူးလို့ဆရာအနေနဲ့တော့ဟိုအားမပေးခြင်းအဲ့လုတ်ကြည့်ရမယ်အဖြစ်အောင်တော့မဖြစ်နဲ့မဖြစ်မနေလုပ်မယ်လို့တာနိထန်နေဆိုတော့အဖြစ်ကျူးစာအဲ့ဒါကိုဆိုတော့အဖြစ်စဉ်းစားမှာဖြစ်ပါတယ်โอเคနောက်ဆုံးပါဝါတစ်ခုကတော့အရေးကြီးတဲ့အရာကြီးမားသောအလုပ်တွေဘလောက်ကြီးပဲခုနကပြောတဲ့စီမံကိန်းတွေပဲလုပ်လို့တာနိထန်တွေပဲရှာရှာဟုတ်ပြီနော်မြစ်တာတွေပဲရှိရှိအရာအားလုံးကလူတိုင်းလူတိုင်းလူတိုင်းအဖွဲ့ဝင်တိုင်းအဖွဲ့ဝင်တိုင်းအားလုံးပေါ်မှာဖွဲ့စည်းပြီးတော့ပါဝင် The power organize အဲ့ဒါပါဝါမှာအကြီးဆုံးပါဝါမှန်တယ်မဟုတ်ပေါင်းချင်းသည်အကြီးဆုံးအားပဲရှိတဲ့လူတွေရှိတဲ့မြစ်တာတွေရှိတဲ့စီမံကိန်းတွေရှိတဲ့တန်ဋိဌာန်တွေအကုန်ပေါင်းနော်လက်ခုပ်တီးသလိုပဲပေါင်းရင်ပေါင်းသလားပေါင်းရင်ပေါင်းသလားအားကြီးတယ်လက်လေးတစ်ချောင်းနဲ့တီးလို့ရတော့အဲ့ဒီခေါင်းဆောင်တန်ထွက်မှာမဟုတ်လက်ငါးချောင်းခေါင်းဆောင်၅ယောက်ကိုစီးအောင်မယ်မြန်မာနိုင်ငံမှာရှိတဲ့ဦးဆောင်ဦးဆောင်လုပ်နေတဲ့ခေါင်းဆောင်၅ယောက်လက်ခုပ်တန်ပါဝါထွက်လာလေအတပါဝါ organizeရှိတဲ့အားမှန်တယ်များကိုစုပေါင်းနိုင်စီယုံနိုင်အဲ့ဒါပါဝါပဲဒါကြောင့်ဒီနေ့အားလုံးအားပေးချင်တာတော့တပါဝါလို့ပြောရင်ဒီငါးချက်ကိုအားလုံးဆိုအဖြစ်အားယူစေချင်တယ်လူတိုင်းလူတိုင်းမှာပါဝါတွေရှိတယ်လုပ်ကြည့်ပါဟုတ်ပြီတော့ဒီပါဝါတွေထုတ်ကြည့်ပါအားကိုအများကြီးပါဆရုပ်ငယ်ငယ်တော့ကလက်ဒီလက်ပဲဒီလက်ပဲဒီလက်ပဲကြီးလာတော့လည်းဒီလက်ပဲဒါပေမဲ့လက်ရည်တွေမတူညီစွာရေးနိုင်တယ်လှပများစွာရေးလာငယ်ငယ်တော့အုံနောက်ဒီအုံနောက်ပဲကြည့်လာတော့ဒီအုံနောက်စာရင်းအများကြီးတည်လာတယ်ခေါင်းထဲမှာအများကြီးပေါ်တာဘာလဲခဏဆိုပြောတဲ့ပါဝါတွေဆိုတာစုပါပါဝါရဲ့သဘောက organize လုပ်နိုင်တဲ့လောက်ရမယ်အဲ့မှာမြစ်တာတဲ့တွေနဲ့စုစည်းဖို့လိုတယ်အဲ့လိုလုပ်တဲ့အခါမှာကြီးမားတဲ့အလုပ်ကြီးတွေစီမံကိန်းတွေရှိရမယ်အဲ့လိုလုပ်ဖို့အတွက်အားလုံးမြစ်တာနဲ့လုပ်လို့ပါမြစ်တာနဲ့အဲ့လိုသွားတဲ့အခါမှာလည်းမဖြစ်မနေတန်ဋိဌာန်ရှာပြီးတော့ဘယ်နှစ်ကာလအတွင်းအပြီးလုပ်မယ်အဲ့ဒါအားလုံးကပါဝါ၅ချက်အဲ့တော့ဆရာရဲ့ဒီနော်နောက်ဆုံးထွက်တဲ့စာကိုလူတော်လူကောင်းခေါင်းဆောင်ကောင်းဆောင်မှာအဲ့ဒါအများကြီးရေးပြထားဒီကောင်းကောင်းကြီးတွေကိုအားချတူယူလေ့လာပြီးတော့ခုမှပါဝါတွေခုအောင်ဒီကောင်းကောင်းကောင်းတယောက်ဖြစ်အောင် the power of leader သဘောပဲပါဝါတွေအားလုံးကိုအဲ့ဒီဆောင်းမှာစုပေးထားတယ်အဲ့တော့ဒါလေး၅ချက်နဲ့အားလုံးကိုအားပေးချင်ပါတယ်အဲ့တော့နောက်ဆုံးပိတ်အနေနဲ့ကတော့ကောင်းကောင်းမှုနဲ့ပတ်သက်ပြီးတော့ပါဝါတွေကိုအားပေးပြီးတဲ့အခါမှာဆင်းရအနေနဲ့လောကကြီးနဲ့ပတ်သက်ပြီးတော့အရေးတကြီးကိုစုဆောင်းရမယ့်ပါဝါကြီး၄ခုရှိပါတယ်ဒီပါဝါ၄ခုရှိတဲ့သူက the power of leader ကောင်းကောင်းကစွန့်အားပဲအဲ့ဒီပါဝါရှိတဲ့သူကစွန့်အားပဲ okay နံပါတ်၁နော်ကောင်းဆောင်တယောက်ရဲ့ပါဝါသည်ဂုံတင်းကြော်စောခြင်းချင်ပေါ်ကြော်ကြခြင်းဂုံတင်းကြော်စောခြင်းသည်ကောင်းဆောင်ရဲ့ပါဝါပဲကိုလုတ်တဲ့နယ်ပယ်မှာစီးပွားရေးဖြစ်စေနော်အခုရဲ့လူမှုရေးနယ်ပယ်နိုင်ငံရေးဘာသာစပ်နယ်ပယ်တိုင်းမှာအများကြီးပါဂုံတင်းကြော်စောတာသည်ပါဝါပဲဆရာတော်ကြီးတွေဂုံတင်းကြော်စောတာပါဝါသိကြီးရပဲနိုင်ငံကောင်းဆောင်နေစီးပွားရေးကောင်းဆောင်နေခြင်းဂုံတင်းသိကြီးမှချက်အဲ့ဒါပါဝါပဲအဲ့ပါဝါကိုဆက်သွားပြင်ကို့မှာလည်းရှိအောင်လုပ်ပါကိုရဲ့ဂုံတင်းကြော်စောဘယ်လိုလုပ်မလဲဒါဒီလေ့လာဖို့လုပ်တယ်အဲ့တော့ပါဝါမှာလေ့လာခြင်းဂုံတင်းကြော်စောခြင်းတည်နော်ဂုံတင်းကြီးမားခြင်းတည်ပါဝါကိုဖြစ်စေတာကိုတွေ့ရတာဒါနံပါတ်၁ဆက်သွားပြင်ဒါကြီးမားတဲ့ဆက်သွားပြင်ပါဝါမှာဂုံတင်းကြီးမားနံပါတ်၂ကကြာဒါပါဝါလုပ်တဲ့အခါမှာဂုံတင်းတစ်ခုနဲ့မရရာဒုအာနာလည်းပါဝါဟုတ်ပြီနံပါတ်တော့ကြီးတယ်ဒါပေမဲ့သူ့မှာယာဓုအာနာမရှိတဲ့အခါမှာသူပြောရင်ဘယ်သူမှလက်ခံမှာမဟုတ်ဘူး။ဒါကြောင့်လေအဖွဲ့အစည်းတစ်ခုကိုကိုယ်ဝင်ပြောလို့မရအောင်။အဲ့ဒီအဖွဲ့အစည်းရဲ့ထိတ်ဆုံးယာဓုယူထားရင်ဥပမာကုမ္ပဏီတစ်ခုကိုဝင်ပြောင်းလဲခိုင်းမယ်။ကုမ္ပဏီဝန်ထမ်းပေါင်း1000ရှိတယ်။ကိုကဘလောက်ကြီးနာမည်ကြီးကြီးအဲ့ဒီကုမ္ပဏီရဲ့နေရာတစ်ခုမယူဘဲနဲ့အဲ့ဒီကုမ္ပဏီရဲ့ဝန်ထမ်းတွေကလက်ခံမှာမဟုတ်ဘူး။အဲ့တော့ဆိုရတော့ယာဓုအာနာတစ်ခုယူမှအရင်ခက်ကသမရဟောင်းကြီးနေအခုချိန်မှာအဲ့ဒီနိုင်ငံကိုသူကအာနာပြလို့မရ။နောက်သူ့မှာယာဓုအာနာမရှိတော့ရင်ဘာမှမဖြစ်စေတော့ဒါကြောင့်ယာဓုအာနာဒီလည်းပါဝါပဲဒါကြောင့်အဲ့ဒါကိုလည်းဆိုလိုအားဖြင့်ဆန္ဒယာဓုအာနာမြင်မှာဆိုတာကြိုးစားမယ်အစစ်စစ်ကြိုးပမ်းအထောက်ခံဖို့လည်းလိုအပ်တယ်ဒါပါဝါပဲဂုံတင်းကြီးမားတယ်ယာဓုအာနာရှိတယ်โอเคယာဓုအာနာရှိတယ်ဂုံတင်းကြီးမားတယ်ပါဝါဖြစ်ပြီလားမဖြစ်နိုင်သေးဘူးငွေကြီးဥစ္စာ
จ้าว่ากูมาสิจริงสิเว้ยฉันตาได้ตะเทตะจวยดิงวยจีนองค์ษาจี้มาได้ดูฤเนี่ยปาวาตีสอดทาဝဲတိပါဝါလို့ခေါ်ချမ်းသာတာနဲ့ပတ်ဆိုင်ရှိတာအဝေးပဲပတ်ဆိုင်ကကိုယ်မှာပဲရှိတာချမ်းသာတာကြောင့်အရင်မြစ်အားလုံးကိုယ်မှာရှိတယ်အဲ့ငွေကြေးဥစ္စာငွေကြေးဖြစ်စေနိုင်သောပါဝါအဲ့ဒါလဲပါဝါဖြစ်စေတယ်ဖုံးလေးရှိလိုက်ငွေဆိုငွေအဆက်အသွယ်ဆိုအဆက်အသွယ်ဆိုလိုချင်တာဖြည့်ရှင်းမှုဆိုဖြည့်ရှင်းဆိုလိုချင်တာဥပဒေရေးရဆိုဥပဒေရေးအဲ့လိုမျိုးစရုပ်အားဖြင့်ငွေကြေးဥစ္စာအဆက်အသွယ်အားစုများစွာရှိရင်လဲပါဝါဖြစ်စေဒါပါဝါပဲဟုတ်ပြီနော်အဲ့တော့ဆရာတို့ဂုံတင်းကျော်စောတဲ့ပါဝါဖြစ်စေရာဓုအာနာကြီးမားတဲ့ပါဝါဖြစ်စေငွေကြေးစီးစင်ဥစ္စာပေါ်ကျွယ်ဝတ်အောင်ဖန်တီးထားတဲ့နတ်ဝတ်တွေကိုတိဆောက်ထားတဲ့ပါဝါဖြစ်စေနောက်ဆုံးပါဝါတော့ရေးကြည့်တယ်ဉာဏ်ပညာအသိဉာဏ်ပညာမြင်မာတဲ့သူတွေဒီပါဝါဖြစ်စေဆရာတို့ကြီးတွေမြင်မာတဲ့အသိပညာဆရာတို့ကြီးဥခိုင်းရတယ်နိုင်ငံကောင်းဆောင်တယ်သူများမဖြည့်ရှင်းနိုင်တဲ့အရာတွေကိုဉာဏ်ပညာနဲ့ဖြည့်ရှင်းနိုင်နော်အလေးပြုပါနိုင်ငံကောင်းဆောင်ကြီးတွေဆလို့ကျန်တာစီဝိုင်းကောင်းဆောင်ကြီးတွေဘယ်သူမှမလုပ်နိုင်တဲ့အလုပ်တွေကဘာရေးရပြဿနာကြီးတွေကိုစီဝိုင်းနဲ့ဖြည့်ရှင်းပေးသွားတယ်ဒီကဘာလုံးချင်းတော်ဟုတ်ပြီနော်ဒီကဘာလုံးကိုဆလို့အဖြစ်သူတို့အနေမှာအဲသူတို့ရဲ့စီဝိုင်းအကြံဉာဏ်နဲ့ဒီကဘာလုံးရဲ့အခက်ခဲတွေကိုဖြည့်ရှင်းပေးသွားတယ်အခုလို Facebook ဆိုလဲ Facebook ကဉာဏ်ပညာနဲ့ပေါင်းပါတိဆောက်သွား Google ဉာဏ်ပညာနဲ့ဒီကဘာလုံးရဲ့ဉာဏ်ပညာ Google ပေါ်မှာရောက်အဲ့ဒါဉာဏ်ပညာပါဝါလို့ခေါ်အဲ့တော့ဆလို့ဂုံတရင်ပါဝါရှိနိုင်တယ်ငွေကြေးစီးစိမ်ပါဝါဖြစ်နိုင်တယ်။ရာဓုအာနာပါဝါဖြစ်နိုင်တယ်။ဉာဏ်ပညာပါဝါဒီပါဝါလေးခုရှိရင်လည်းပဲ the power of leader ခေါင်းဆောင်အဖြစ်ရှိပါ။ဒါကြောင့်ဒီနေ့အားလုံးအားပေးချင်တာလောကအိမ်မှာရှိကိုရှိတယ်။နော်။ဟိုဆရုကဘာကြီးမှာဗဒများမရှိဘူးဆိုတော့မဖြစ်နိုင်။ပင်လယ်အောက်မှာနစ်မြုပ်နေတာပဲဖြစ်ကောင်းဖြစ်နိုင်။ for ထုတ်နိုင်စွမ်းရှိရ။နော်ဆရုကျင်တာက for ထုတ်ကြလို့ပဲလို့ရတယ်။ဒါကြောင့်ကိုယ်မှာရှိတဲ့ပါဝါမရှိဘူးဆိုတော့မဖြစ်နိုင်။ကိုပါဝါဘလို့ဖော်ထုတ်မလဲ။ဒါဟုတ်ပဲဆိုတော့အဖြစ်အားလုံးကစဉ်းစားကြဖို့လိုအပ်ပါတယ်။ဒါကြောင့်ကို့မှာရှိတဲ့ပါဝါတွေနော်ဟိုတမှုတရားထဲမှာဆရုနော်တကယ်ပြည်တံဗရမညာကြီးတွေတန်မှုရှိတဲ့အရာကြီးတွေမြင့်မြုပ်နေတယ်လို့ကိုယ်ထဲမှာလည်းပဲပါဝါတွေအများကြီးရှိပါလိမ့်မယ်။ကို့ကောင်းတဲ့ကြောဆောင်လုပ်လို့ရပါတယ်။ငွေချင်းစီးတဲ့ဥစ္စာလည်းပဲတိဆောက်လို့ရပါတယ်။ယာတို့အာနာလည်းပြစစ်စင်တိဆောက်သွားလို့ရပါတယ်။ဉာဏ်ပညာဆိုတာလည်းလေ့လာခြင်းအဖြစ်ဒီပါဝါကိုတိဆောက်ခွင့်ရှိပါတယ်။ဒါကြောင့်ဆင်းရအနေနဲ့ပါဝါလို့ပြောရင်အတွင်းမှာပဲရှိပါတယ်။ကိုယ်တွင်မှာကိုယ်ပါဝါအများဆုံးဆရုစင်ကူနိုင်ငံမှာ unlimited the power within နော်ကိုယ်ထဲမှာရှိတဲ့အတိုင်းအဆမရှိတဲ့ပါဝါတွေထုံနှီးတန်တန်တက်တဲ့ကောင်ပါဝါအောင်ကကိုယ်ထဲမှာပဲရှိကိုယ်ကုံတဲ့ကိုယ်ထဲမှာပဲရှိတယ်ကိုယ်ကိုယ်ပဲမြင့်တရားကိုယ့်ရဲ့ဉာဏ်ပညာကိုယ်ထဲမှာပဲရှိတယ်ကိုယ့်ရာထုအာဏာစင်သာဆုံးဖြတ်ပိုင်းကကိုယ်ထဲမှာပဲရှိတယ်ဒီဆရုအဖြစ်ချမ်းသာကြအောင်လုပ်မဲ့နော်စွမ်းရည်တွေလည်းကိုယ်ထဲမှာပဲရှိတယ်ဒီအလုတ်ကံများစွာလုပ်ဖို့ကလည်းကိုယ်ထဲမှာပဲရှိတယ်ဒါကြောင့် power within youကိုယ်ထဲမှာရှိတဲ့ power အားလုံးကိုယ်ထဲမှာရှိတယ်။ဒါကြောင့်ကိုယ့်ကိုနေတိုင်းကြွေးကြော I am power. I am a leader. အဲ့လိုဆိုတော့အဖြစ်ကြွေးကြော်နေရ I am power. I am a leader. ဆိုလို့ကျနော်ဒီလိုမျိုးနဲ့ဆိုတော့အဖြစ်ကြွေးကြော်ဖို့လိုအပ်ပါတယ်။ဒါကြောင့်ဆရာအနေနဲ့ဒီနေ့ရရှိသွားတဲ့ power တွေကိုဘယ်လိုသုံးချကြမလဲလို့ပြောရင်ဖြစ်နိုင်ဆရာကနောက်ဆုံးထုတ်ထားတဲ့စာအုပ်လေးမှာနော်အဲဆိုတော့ဒီလိုကက်ကလေးတွေနဲ့နေတိုင်းရောက်ရတယ်လို့ I am good leader. ငါခေါင်းဆောင်ဖြစ်တယ်။နေတိုင်းကိုယ့်ကိုကြွေးကြော်မယ်၊ရွတ်မယ်၊ယုံကြည်မယ်။ပြီးရင်အဆင့်၄ဆင့်တိဆောက်ကြရမယ်နံပါတ်1ကိုယ်မှာပါဝါရှိလာပြီဆိုလို့ရှိရင်ကိုယ့်ရဲ့ပါဝါကိုအကောင်းကောင်းအသုံးချပြီးတော့အနေဆုံးကိုယ့်မိသားစုလေးကိုအောင်မြင်တိုးတက်အောင်ဦးဆောင်နိုင်ရမယ်မိသားစုခေါင်းဆောင်ဖြစ်ရ Family Leader ဒီအနေစပြီးတော့ကိုယ့်ရဲ့ခေါင်းဆောင်မှုပါဝါကိုပြီးဆောင်မိသားစုကြောင်းလဲသွားရမယ်တိုးတက်လာရမယ်ကိုယ့်မိသားစုဝင်များဖွံ့ဖြိုးတိုးတက်လာရမယ် The Power ဟုတ်ပြီနော်ကိုယ့်မှာရှိတဲ့ပါဝါနဲ့ Family Leader အဲဒါကိုဆက်သွားပြနံပါတ်1အဆင့်တိဆောက်အဲ့လိုအစစ်စစ်တိဆောက်ပြီးတဲ့အခါမှာဒီမိသားစုဝင်ပေါင်းများစွာဖြင့်ဖွဲ့စည်းထားသောအဖွဲ့အစည်းတရက်ကိုဥဆောင်နိုင်တဲ့ခေါင်းဆောင်ဖြစ်ရအဖွဲ့အစည်းခေါင်းဆောင် organization leader အဖွဲ့အစည်းခေါင်းဆောင်ဖြစ်ရအဖွဲ့အစည်းတရက်ကိုဥဆောင်နိုင်ရမယ်အ ਨੇ ဆုံးလူတရာလောက်အများဆုံးလူတထောင်လောက်တထောင်လောက်တသိန်းလောက်ဒီလိုမျိုးအဖွဲ့အစည်းတရက်ကိုဥဆောင်နိုင်တဲ့ power တိဖြစ်အောင်တိဆောက်ဒါမှခေါင်းဆောင်မှဖြစ်ဒါမှတကယ်ကို powerful leader ဖြစ် the power တော့ leader ဖြစ်လူများများကိုဟုတ်ပြီနော်ဆွာပေးနိုင်တဲ့သူဖြစ်ဒါမျိုးဆရာအဖြစ်အဖွဲ့စည်းကောင်းဆောင်ဖြစ်အဲ့လိုပြီးတဲ့အခါမှာလည်းအဖွဲ့စည်းတွေပြင်မှာမှဒီတနိုင်ငံလုံးအတွက်လူမှုပတ်ဝန်းကျင်အားလုံးတိုင်းဒေသတွေကိုဆိုဒုက္ခဖြစ်တဲ့တိုင်းဒေသတွေရှိတဲ့လူမှုဝန်းကျင်ကိုလည်းပါဝါဖြစ်အောင်ကိုယ့်မှာရှိတဲ့အားနဲ့လူမှုအခက်အခဲတွေလူမှုဝန်းကျင်တွေကိုလည်းဥဆောင်နိုင်တဲ့ဆွာရှိရဒါမှကောင်းဆောင် social leader ဖြစ်အဖွဲ့စည်းရဲ့ကောင်းဆောင်ဖြစ်အဖွဲ့ဝင်တွေအဲများစွာဖြစ်အဖွဲ့စည်းများစွာအဲ့ဒီလူမှုပတ်ဝန်းကျင်အားလုံးရဲ့ခေါင်းဆောင်ဖြစ်နောက်ဆုံးကတော့ဒ
ဒီလိုမိသားစုဝင်ပေါင်းများစွာအတွက်အခွင့်အရေးပေါင်းများစွာသိမ့်နေရှိသောအခွင့်အရေးတွေအတွက်နော်တိုင်းနိုင်ငံတွေအားလုံးလူမှုပတ်ဝန်းကျင်တွေအားလုံးလူမျိုးအားလုံးအတွက်ဥဆောင်နိုင်သော National Leader ကတော့အမြင့်ဆုံးကောင်းဆောင်ပဲ National Leader တိုင်းနိုင်ငံကောင်းဆောင်အမြင့်ဆုံးကောင်းဆောင်အဲ့ဒီအဆင့်ထိရောက်အောင်တော့အားလုံးက The Power of Leader နဲ့အဆင့်ဆင့်ကြိုးပမ်းသွားကြဖို့အရေးကြီးပါတယ်နော်ဒါကြောင့်ဆရာတို့ဒီနေ့ဟောပြောအားပေးတဲ့ The Power of Leader လို့ပြောရင်ဒီကာလဒီလိုဖြစ်နေလို့နိုင်ငံရေးစီးပွားရေးလူမှုရေးသဘာဝပေးကျန်းမာရေးအခက်အခဲမျိုးစုံဖြစ်နေလို့ဘာမှဖြစ်မသွားပါနဲ့ကိုယ့်ရဲ့ပါဝါကိုပြင့်တင်ဖို့မှတပတ်အခြေရှိစာမေးပွဲခန့်ရင်ကိုယ်စွမ်းရည်ပိုးမြင့်မယ်ဒါမှအောင်မြင်မယ်စီးပွားရေးခန့်ရင်ကိုယ်စွမ်းရည်ပိုးမြင့်မယ်ဒါမှစီးပွားရေးအောင်မြင်မယ်လူမှုရေးခက်ခဲရှင်ကိုယ်လူတွေကိုအားပေးနိုင်တဲ့အားပို့ပြီးတော့အားထုတ်ကြဒါမှဒီလူတွေအားလုံးကအားပေးနိုင်တဲ့ပုံကိုကောင်းဆောင်ဖြစ်မယ်ဒါကြောင့်ခက်ခဲရာရေးမကြည့်ကိုယ့်ကိုယ်ကိုအားထုတ်ကြိုးပမ်းနေဖို့ရေးကြည့်နော်ကိုတထန်ကခတ်နေတာအရေးမကြီးဘူးအရေးကြီးတာကိုစံတန်းဖြစ်အောင်အထောက်နေဖို့အရေးကြီးလောကကြီးကပုထုဆင်တဘောင်ကခတ်မှာပဲကိုသွားတာမှဖြစ်အောင်ကျင့်နိုင်နေဆိုရင်အရာတော့လွယ်သွားတယ်ကိုအထောက်နိုင်ခြင်းတွေအကြီးမားဆုံးအားပဲနောက်ဒီနေ့ဆရာအနေနဲ့အားပေးချင်တာတော့အားလုံးကလူတိုင်းမှာအတိုင်းအဆမရှိတော့အားတွေရှိပါတယ်နောက်ကိုယုံကြည်ပါကိုအထောက်ကြိုးပမ်းကြအားဆိုတာလည်းထုတ်မှာပဲထွက်မှာအတိုင်းအဆမရှိတဲ့အားတွေဆိုတာဒီထက်မှအများကြီးရေရင်းလိုပဲရေလိုပဲထုတ်သုံးလို့ကိုမကုန်နိုင်အားလေဒီလိုပဲထုတ်လို့ကိုပုံမှာမဟုတ်တယောက်ကိုအားထုတ်ရေကိုတိုင်းကိုအားကြီးမှသော the power of leader ဖြစ်အောင်ကြည့်ညံအားထုတ်ကြဖို့ဒီနေ့ like ကအထက်ကဒီခက်ခဲကာလဒီလိုလူမှုရေးတွေအဖွဲ့အစည်းတွေနော်စီးပွားရေးတွေနော်နိုင်ငံရေးတွေဟိုအကုန်လုံးပေါ့နော်အရေးအဖြာပြောင်းမှာအခက်ခဲကြုံနေတဲ့အချိန်မှာ the power of leader ခေါင်းဆောင်ကအားထုတ်ရုံမှာတပါအဖြစ်မရှိပါနောက်တစ်ယောက်အားလုံးမှာကိုအားကိုကိုအားကြီးမှဆိုတာထုတ်ကြရေအားကြီးမှသောခေါင်းဆောင်ကြီးတွေဖြစ်အောင် powerful leaderတော်တယ် I am power I am the leader အဲဒီလို powerful leader တွေဖြစ်အောင်ဆိုတော့အချင်းကျိုးပန်းအထောက်ကြဖို့လေးစားရှင်ခင်ဆိုတာတိုက်တွန်းရင်တော့ဒီနေ့ဆရာအဓိကအားပေးချက်ကတော့ကိုယ့်ရဲ့ power မှာနှစ်မျိုးရှိပါလေ good power လား bad power လားကိုယ်ဘယ် power ဖြစ်နေသလဲကိုယ်တိုင်တိဆောက်ပါ good power ဖြစ်မှာစိတ်မြင်မာပြီးတော့ရုပ်ပိုင်းဆိုင်ရာမြင်မာတိုးတက်အောင်ဖန်တီးနိုင်တယ် bad power ဖြစ်နေတော့စိတ်နှိမ်လာပြီးတော့ရုပ်နှိမ်တဲ့လုပ်ရည်တွေနဲ့အတူကြာရှုံးမှုတွေပဲဖြစ်လာလိမ့်ခေါင်းဆောင်လို့ပြောရင်မြင်မာသောအသိပညာရှိမှအောင်မြင်မယ်နော်အလောက်ကလည်းကြီးမားစွာဆရာအဖြစ်အထုတ်မှအောင်မြင်မယ်ဒါနဲ့လုံးလုံးဝမယ်အဲ့လိုသွားတဲ့အခါမှာလူတော်လူကောင်းကျင့်စဉ်ငါးရဲ့ရှိတယ်မေတ္တာအင်အားကြီးမားစွာရှိရမယ်မေတ္တာဆွမ်းကြီးမားစွာယူမယ်တနိုင်ချံကြီးမားစွာလုပ်မယ်စီမံကိန်းနေတဲ့အလုပ်တွေများစွာလုပ်မယ်ဆလိုချင်တာဒီလိုနဲ့အင်အားကြီးမားစွာအလုပ်လုပ်မယ်အဲ့လိုလုပ်တဲ့အခါမှာလည်းတနိုင်ချံရှပြီးမဖြစ်မနေလုပ်မယ်ဆိုတဲ့အလုပ်နဲ့လူကောင်းများစွာကိုစီရင်လုပ်မယ်ဆိုရင်လူတော်လူကောင်းခေါင်းဆောင်အာကျင့်စဉ်ငါးရဲ့ကိုရမှာဖြစ်တယ်ဒါအောင်လည်းဆရာတို့အားပေးတယ်အဲ့လိုသွားဖို့အတွက်ကိုယ့်ရဲ့ပါဝါကိုတိဆောက်တဲ့အခါမှာဂုံတည်ကြီးမားစွာတိဆောက်ပါငွေကြီးစည်းစိမ်ဥစ္စာဖြင့်ဒီပါဝါတစ်ခုရအောင်တိဆောက်ပါယာဓုအာနာမြင်မားစွာလည်းတိဆောက်ပါဉာဏ်ပညာအားကိုလည်းရအောင်ယူပြီးတော့ကြီးမားသောရေးရာကိစ္စတွေကိုလည်းဖြည့်ရှင်းဥဆောင်နိုင်တဲ့ခေါင်းဆောင်ကောင်းဖြစ်အောင်ပါဝါတိဆောက်ပါအဲ့လိုပါဝါတွေရတဲ့အခါမှာနံပါတ်1ကိုယ့်ရဲ့အနီးအနေဆုံးသောမိသားစုဝင်လေးအတွက်ဥဆောင်ပါဒီလိုမိသားစုဝင်တွေအတွက်ဥဆောင်ပြီးဆိုမိသားစုဝင်ပေါင်းများစွာဖွဲ့စည်းထားသောအဖွဲ့အစည်းတစ်ရပ်ကိုဥဆောင်ပြီးတော့ဒီပါဝါတွေဖြင့်ဆရောအားဖြင့်ခေါင်းဆောင်ဖြစ်အောင်တည်ဆောက်ပါနောက်ဆုံးကတော့လူမှုပတ်ဝန်းကျင်တိုင်းနိုင်ငံအဆင့်ထိအားကြီးမားသောခေါင်းဆောင်ကောင်းတစ်ယောက်ဖြစ်ကြအောင်နော်အားလုံးအထောက်ကျိုးပန်းကြရင်တော့ဖြင့်ခေါင်းဆောင်ကောင်းကြီးများအနာဂတ်မှာဖြစ်လာမယ်ဒါကြောင့်ဆရာတော့လူငယ်တွေကိုလည်းယုံကြည်တယ်လက်ရှိလူလယ်ပိုင်းအားလုံးလည်းလုံနိုင်တယ်လို့ဆရာတို့အားထားပါတယ်အဲ့လိုပဲလူကြီးအားလုံးကလည်းပဲနော်အတွေ့အကြုံအဖြစ်ကြီးမားတဲ့ပုံကူကြီးတွေဖြစ်တဲ့အတွက်အားလုံးလုပ်နိုင်တယ်လို့ယုံကြည်ရင် we must do it we can do it we must do it ကျွန်တော်မဖြစ်မနေလုပ်ကြမယ်ဆိုရင်တော့ we can do it ကျွန်တော်လုပ်နိုင်မှာဒီတနိထန်ရှာရေးကျွန်တော်အားလုံးမဖြစ်မနေလုပ်ကြမယ်မဖြစ်မနေလုပ်ရင်တော့လုပ်နိုင်ရမယ်ဆိုတော့ဒီဆရုပ်အားလုံး power of leader ခေါင်းဆောင်မှုစွမ်းများကိုအားပေးရင်ဖြင့်အားလုံးနော်မြန်မာဘောခေါင်းဆောင်မှုတွေဖြစ်လာပြီးတော့အရေးအကိစ္စမှန်သမျှကိုဖြည့်ရှင်းဥဆောင်နိုင်၍မိသားစုများတိုးတက်ကြပါစေအဖွဲ့အစည်းများတိုးတက်ကြပါစေလူမှုပတ်ဝန်းကျင်များတိုးတက်ကြပါစေတိုင်းနိုင်ငံရေးတိုးတက်နိုင်ကြပါစေ Power of Leader ခေါင်းဆောင်ဖြင့်အပင်းချင်းဤတစ်ပတ်ဤများလောက်နေကုန်ရှင်ပြန်ပြပါအားလုံးကြည့်ရှုပေးကြတဲ့ပေးတာပေါင်းအားလုံးကျေးဇူးများရတဲ့ပါတယ်အားလုံးရည်မှန်သောခေါင်းဆောင်ခေါင်းကြီးများလူတော်လူကောင်းခေါင်းဆောင်ခေါင်းကြီးများဖြစ်နိုင်ကြပါစေကျေးဇူးများရတဲ့ပါတယ်ကျေးဇူးများရတဲ့ပါ Thank you ပါကျေးဇူးများရတဲ့ပါတယ်